မတ်လ22ရက်နေ့ညနေပိုင်းမှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့ကင်းပြည်နယ်မြောက်ရီမြို့နယ်မော်ခီရွာကစစ်တပ်စခန်းတစ်ခုကနေလက်နက်နဲ့ဘုံးစီတွေရခဲ့တယ်လို့ကင်းမျိုးသားစီယုံကင်းယုံပြောရေးဆိုခွင့်ရှိသူပရိုဆိုတော်နီကအတည်ပြုပြောဆိုခဲ့ပါတယ်။စစ်ကောင်စီရဲ့ချင်းနေတရင်အမှတ်32နဲ့ချင်းမြတရင်အမှတ်555ပူးပေါင်းအဖွဲ့ကိုမတ်လ22ရက်နေ့မနက်9နာရီခွဲတော့မှစပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့သူကဆိုပါတယ်။ဟိုမနက်ကလေးကအကွဲချွေတယ်လေငါမနက်9နာရီ6နာရီတည်းကတိုက်ပွဲဆက်ဖြစ်နေတာတနေ့လုံးကညနေ9နာရီလောက်မှာပွဲသိမ်းတယ်ဒါလို့ဖြစ်တယ်တိုက်ပွဲပြီးမှာ KNU ရဲ့ကင်းအမျိုးသားလွတ်မြောက်ရေးတပ်မတော် KNL တရင်အမှတ်200တက်က60မမစိတ်မြောင်းတလက်လက်နက်ငယ်4လက်ယာနဲ့ချီတဲ့ RPG ဘုံးသီးတွေနဲ့ကြီးစံတက်တာအများပြားကိုတင်စီရမိခဲ့ပါတယ်စစ်ကောင်စီတပ်သား28ဦးရှိတဲ့အဲ့ဒီစခန်းမှာတဦးသေပြီးတဦးကိုအရှင်ဖမ်းမိကြောင်းကျန်တဲ့26ဦးဟာလက်နက်တွေကိုစွန့်ပြီးထွက်ပြေးသွားတာဖြစ်ကြောင်းစစ်ကောင်စီရဲ့ရှေ့နဲ့တက်စကန်မှာတာဝန်ကျသူတွေဟာအခုလိုပဲစွန့်ခွာထွက်ပြေးလို့ရှိကြောင်းသူကဆက်ပြောပါတယ်။ဟိုရှေ့နဲ့တက်တဲ့အနေအထားလည်းအဲ့လိုမျိုးကခက်မြောင်းဖြစ်နေပြီးခက်စစ်စစ်လေးဖြစ်နေပြီးဘာလို့လဲဆိုတော့မြေမတတော့လေဒါကချစ်ပြီးဘူးတော့လေဒါကအကူလည်းဒေါင်းအချင်းလေဒါမလာဘူးဆိုရင်တော့သူတို့ဒီပုံပဲဖြစ်သွားတာများတယ်။အမှန်မှသူတို့ကြံနေတဲ့ link နဲ့ဒီနေအတွက်ကနည်းတာမှမဟုတ်ပဲပြေးရင်အများကြီးရသေးတာ။တိုက်ပွဲပြီးမှာတော်လိုင်းအင်အားစုတွေဘက်ကထုတ်ပြန်တဲ့ဓာတ်ပုံတစ်ပုံမှာဘော်ခီးမစုံတန်းခံစည်းလို့ရေးထားတဲ့စိုင်းဘုတ်ကိုလည်းတွေ့ရပါတယ်။တိုက်ပွဲအတွင်း KNL ဘက်ကထိခိုက်ဒဏ်ရာရမှုနဲ့အဲ့ဒီစခန်းမှာအခြေစိုက်တဆွဲထားတာမျိုးရှိမရှိကိုမသိရသေးဘူးလို့ပရိုဆိုတနီကဆက်ပြောပါတယ်။အခုသိမ်းပိုက်နိုင်ခဲ့တဲ့ဝေါ်လီမျိုးနယ်ကွယ်မှာရှိတဲ့ခလာ32တက်စကန်ကစခန်းမှုဒုစစ်ကြောင်းမှုအပါအဝင်စစ်သား၄ဦးကိုမတ်လ13ရက်နေ့ကတက်စကန်အပြင်ကိုထွက်လာစဉ်မှာ KNL ကဖမ်းဆီးခဲ့ပြီးဖြစ်တယ်လို့သူကဆက်ပြောပါတယ်။မော်ခီစခန်းတိမ်မက်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ကောင်စီကသတင်းထုတ်ပြန်တာတော့မရှိသေးပါဘူး။ဝေါ်လီမျိုးနယ်ကွယ်ဟာ KNU ကဒူပလိုက်ရခရိုင်ဖြစ်တတ်မှတ်ထားတဲ့တပ်မဟာ6နေမြေအတွင်းမှာရှိနေတာပါ။အခု KNL ကတိုက်ခိုက်ခဲ့တဲ့စခန်းဟာစစ်ကောင်စီကလေကြောင်းနဲ့အချင်းချင်းတိုက်ခိုက်ခဲ့တဲ့မြောက်ရီမျိုးနယ်၄ကီကောမြို့တည့်ရဲ့တောင်ဘက်36မိုင်အကွာမှာတည်ရှိနေတာပါ။မြောက်ရီနယ်မိုင်20ကျော်ဝေးတဲ့ကုန်းရီမျိုးနယ်မှာလည်း KNL နဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်နေတယ်လို့ KNU ကမတ်လ22ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာအရသာအစိုးရကိုဖြုတ်ချပြီးအာဏာသိမ်းခဲ့တဲ့စစ်တပ်ရဲ့လုပ်ရက်ကိုလက်မခံပဲအာဏာရှင်စနစ်ကိုအမြင့်ဖြုတ်မယ်လို့ KNU ကကြွေးကြော်ထားပါတယ်စစ်ကောင်စီကိုစန့်ကျင်သူတွေနဲ့အတူအမျိုးသားညီညွတ်ရေးအတိုင်းအမံကောင်စီ NUCC လို့အဖွဲ့အစည်းမှပါဝင်နေပြီးအခြေခံဥပဒေနဲ့ဖက်ဒရယ်ပြည်ထောင်စုပုံစံသစ်တစ်ခုကို KNU ကပူးပေါင်းရေးဆွဲနေပါတယ်စစ်ကောင်စီကိုနိုင်ငံအနှံ့ခုခံမှုတွေမြင့်တက်နေချိန်မှာစစ်တပ်ရဲ့ပြစ်မှတ်ထားခံရသူတွေကို KNU ကသူတို့ရဲ့ထိန်းချုပ်ရနေရာတွေအတွင်းမှာလက်ခံထားပြီးတဲ့နောက်လေကေကောလိုမျိုးပြင်းထန်တဲ့တိုက်ပွဲတွေဖြစ်ပွားလာနေတာပါလက်ရှိမှာစစ်ကောင်စီဘက်ကဒုတိယဗိုလ်မှူးကြီးအဆင့်ရှိတဲ့သူတွေအထိပါစစ်တပ်ကိုစွန့်ခွာနေပြီး KNUC မှာအနည်းဆုံး3ဦးလက်ရက်ခုံလုံပြီးဖြစ်တယ်လို့ပရိုဆိုဒနီကပြောထားပါတယ်ခင်ဗျာ